ဒီကကိုယ်စကားကိုနားမထောင်တဲ့အချိန်ကြမှာတရားလာအားထုတ်မယ်လို့တချို့လူတွေကဆုံးဖြတ်ချက်ချတန်းကြတယ်အသက်ကြီးသည့်ဘဒုကနေရမယ်လို့အာမခံချက်ရှိလို့လားရှိပါမရှိဘူးတေခြင်းတရားဓမ္မငါအသက်80ဒီမှာနေမယ်ပြောတော်လာရင်တသိမ့်ပေးထားလိုက်တယ်
อ๋องาต่ายตะลงไปทางไล่เดละทุถาเรงามะอูวองมะนาอองมะติอองเมซ้องช่อดอลาตะไดยูทาติเม็งโกตั้วละทุถาโลโกจินเตยนาจินเตยซีโกตั้วละทุถาโลยะมะลาไม่อยากหูล่ะไม่อยากไม่อยากหูไอ้จ้ะรอดีคันนาโกจี้อ่ะอะริมาจี้ลั่นไล่เดไอ้ขันออดอ ตนาจုံอภิเนี่ยขันธ์ไล่ได้ขันธ์โกจีตาจုံเมียจုံเขมุ้นเตจုံขันธ์ไล่ได้ขันธ์โกจีอีขันธ์โกจีอ่ะตุรบาอโลผิดมาโกอโลปิเตขันธ์โกจีมีด้วยดอกกอรมียะพญาตะเก็งโกปรินิพพานสังฆานี้มาชอกทางไล่ได้ตะบี้ดอปรินิพพานสัมมารอมเปญาตะบี้ดอเยขันธ์โกจีอ่ะ ตะบี้ดอเยขันธ์โกเว้ผิดๆบรรลุเยขันธ์โกเว้ผิดๆตุรบาอโลปิมาผิดมากุอโลโกผิดลาไล่เดขันธ์โกจีดีบวะมาเนี่ยตะบี้ดอตนาจုံอภิเนี่ยมะไล่ดอเบ้เนี่ยอ๋อตะงาเตียรี่โกโจซันปันซาอ้าทุไล่เดด้วยจอกเตียรู้เตียญาติยั่นตวนไล่จาเนี่ยตะบี้ดอตนาจုံอภิโกมะคันดอเบ้เนี่ย อาตนาရဲ့အလိုကိုမလိုက်တော့ဘဲနဲ့တရားအားထုတ်လိုက်တဲ့အတွက်ကြောင့်ဩတပည့်တော်တရားသူတရားမြတ်ရတယ်ဘုရားတဲ့မြတ်စွာဘုရားသခင်ရဲ့ခြေသူတပည့်တော်အားထုတ်ခဲ့တဲ့ပါရမီတွေကြောင့်တပည့်တော်ရတာပါဘုရားတဲ့တပည့်တော်ပရိနိဗ္ဗာန်စံမာတော့မယ်ဘုရားဆိုပြီးတော့အာရိမာပရိနိဗ္ဗာန်စံမှုရရှောက်ထားတယ်တဲ့အဲ့ကြတော့မြည်တွေးတော်ဘောရမီကြီးကလည်းပဲပြောလိုက်တာက တနာရဲ့အလိုကိုမလိုက်တော့ဘူးဘုရဲပဲပရိသတ်တွေကာမဘိစရုယံကာယောဒီတတ်တို့ဝိဒံဣဒံဇီဝိဒံတဲ့ကာမမငဲ့မညာမတွေ့တာပါဘူးဖြစ်ချင်ဖြစ်ချင်တိုင်းဘိစရုတရားထိုင်နေတော့မှာပဲဖြစ်ဖြစ်စင်းကြံသွားနေတော့မှာပဲဖြစ်ဖြစ်ယုံငနဲ့ပြည့်စည်ခြင်းတို့ပြည့်စည်ပါစေတော့တဲ့ ဒီရန်တိုင်းရင်မျက်လာပါတယ်ရှုရင်တေကမျက်လာပါတယ်ဆွဲလျှော့ကလုံးဝမမြတ်တယ်လုံးဝမမြတ်တယ်တရားထိုင်ရင်တရားထိုင်ရင်တရားမှတ်မယ်တရားမှတ်မယ်စင်ချံသွားရင်စင်ချံသွားရင်တရားမှတ်မယ်တရားမှတ်မယ်မှတ်ရင်တေကမှတ်ရင်တေကမျက်လာပါတယ်မျက်လာပါတယ်ရှုရင်တေကရှုရင်တေကမျက်လာပါတယ်မျက်လာပါတယ်ဆွဲလျှော့ကဆွဲလျှော့ကလုံးဝမမြတ်တယ်လုံးဝမမြတ်တယ်တရားထိုင်ရင်တရားထိုင်ရင်တရားမှတ်မယ်တရား
ဝိရိယတော်ကိဉ္နာမကမ္မနာသိစရိဝိရိယရှိတဲ့ပုဂ္ဂိုလ်ဟာအခါခါတိုင်းအောင်မြင်တယ်တဲ့တမ္မအာရဒံတမ္ပတ္တိနာမူလံတဲ့ဇူသာပန်သာအာထုတ်ရင်စီဝံရေးပဲလှုပ်လို့တရားပဲလှုပ်လို့ဇူသာပန်သာအာထုတ်လို့ရှိရင်အောင်မြင်မှုရတယ်တဲ့ဝိရိယတော်ကိဉ္နာမကမ္မနာသိစရိဝိရိယရှိတဲ့ပုဂ္ဂိုလ်ဟာအကုန်လုံးအောင်မြင်တယ်တဲ့ ယောက်ျားတကောလူကြီးဂျုံကကောင်းငင်တမို့ခြေကိုဆွတ်လဲမလို့စတန်းရမြဲတန်းတဲ့အာဇာနီယောက်ျားလူသွန်းစတယ်လူသွန်းကောင်းနေယောက်ျားသူယောက်ျားမြတ်တွေကဘယ်လိုအခက်ခဲပဲဂျုံဂျုံအဲဒီမှာလုံးလဝိရိယကိုဘယ်တော့ကာလမှာမလျှော့ဘူးတဲ့အဲဒီမှာကိုလိုချင်တဲ့ပန်းနိုင်ကိုရောက်အောင်သွားတယ် ကိုယ်တို့ချင်းနဲ့ပန်းနိုင်ကိုဘာဖြစ်တာတော့ရောက်အောင်သွားတယ်အဲ့ဒီမှာကာမမင်မဲ့မညာမတွဲတာပါဘူးဖိစေတုစင်ကြံသွားနေတော့မှာပဲဖြစ်ဖြစ်တရားထိုင်နေတော့မှာပဲဖြစ်ဖြစ်ပြည့်စည်ခြင်းတို့ပြည့်စည်ပါစေတော်ဣဒံတတဝရေမြားပွေရှုပ်ရှက်
Dokkan se kore lupi lo ka jinaide. Lupi